စကိုင်းတိုင်းဒေသကြီးကလေးမြို့မှာရောက်ရှိနေတဲ့ပြည်အောင်စုသမရမြန်မာနိုင်ငံတော်နိုင်ငံတော်သမရဦးသိန်းစိန်အောင်ပြည်အောင်စုဝန်ကြီးဦးမြင့်လိုင်ဦးအောင်မြင့်ဦးဝင်းထွန်းဦးခင်မောင်စိုးဦးဝင်းမြင့်ဦးရထွန်းဒေါက်တာတန်းအောင်ဦးတော်လွင်စကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဦးသားအေးကာကွယ်ရေးဦးစည်းချုပ်ယုံကြည်မှဒုတိယဗိုလ်ချုပ်ကြီးကျော်စွေဒုတိယဝန်ကြီးများတာဝန်ရှိသူများနဲ့အတူဒီနေ့မနက်ပိုင်းကကလေးမြို့မြို့တော်ခန်းမမှာကျင်းပပါတယ်ကလေးတွေသားရေဘေးသင့်ပြည်လဲထူတာရယ်လူတို့တွဲဆုံဝဲခန္ဓာတို့တက်ရောက်မှာစကားပြောကြပါရစေ ကန္နာမှာကလေးခရိုင်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌကခရိုင်တွင်တဘာဝဘေးအန္တရေပြေပော်ခြင်းမှုပြည့်စုံရှုံ့မှု၊ကေဇယ်ရေးလုပ်ငန်းနဲ့ပြည်နယ်ထူထောင်ရေးလုပ်ငန်းများဆောင်ရွက်ထားရှိမှုအခြေအနေနဲ့အကူအညီထောက်ပံ့ပေးဖို့လိုအပ်မှုအခြေအနေများကိုရှင်းလင်းတင်ပြပါရတယ်။အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကတိုင်းဒေသကြီးအတွင်းရေးဘေးကေဇယ်ရေးနဲ့ပြည်နယ်ထူထောင်ရေးလုပ်ငန်းများဆောင်ရွက်ထားရှိမှုအခြေအနေများ၊မူလားခြေနေတို့ရောက်ရှိသားလုံအောင်ဆက်လက်ဆောင်ရွက်ပေးမယ် ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်များနဲ့တဘာဝဘေးကြိုတင်ကာကွယ်ရေးလုပ်ငန်းများဆောင်ရွက်ထားရှိမှုချိနေများကိုရှင်းလင်းတင်ပြပါတယ် အဲဒီနောက်နိုင်ငံတော်သမ္မတကဇူလိုင်လလားလေကနေစတင်ပြီးတော့ထူကဲစွာမွေးရွာသွမှုကြောင့်တိုင်းဒေသကြီးတကူပြည်နယ်နှစ်ခုကလွယ်ပြီးတိုင်းနိုင်ငံလုံးရေကြီးရေလျှံမှုသဘာဝဘေးဒဏ်ခံခဲ့ရမှုအခြေအနေတိုင်းနိုင်ငံလုံးမှာရှိတဲ့ရေဘေးသင့်ပြည်သူများဆက်လက်ရှင်သန်ရည်တည်နိုင်ရေးပြည်내ထူထောင်ရေးအတွက်နိုင်ငံတော်မှ ကူညီပန်ပိုးဆောင်ရွက်ပေးမယ့်အခြေအနေကလေးခရိုင်မှရေပေသိင်းပြည်သူများအတွက်စာဝင်းနေရလွယ်ချက်များပြန်လည်ပြစီပေးမယ့်အခြေအနေပြည်နယ်ထူထောင်ရေးဆောင်ရွက်ပေးမယ့်အခြေအနေရေပေသိင်းပြည်သူများအားကူညီနိုင်ရေးအတွက်အလုံးပူးပေါင်းဆောင်ရွက်ရန်လွယ်ချက်များကိုရှင်းလင်းပြကြပါရစေ။အဲဒီနောက်နိုင်ငံတော်သမ္မတဟောင်းရေပေသိင်းဒေသများဖြစ်တဲ့ကြည်ကုန်းကျေးရွာအတွက်ကေဇယ်ရေးနှင့်ပြည်နယ်ထူထောင်ရေးပစ္စည်း36မျိုးကိုလကောက်ဆယ်တုပ်ကြီးရွာကေဇယ်ရေးနှင့်ပြည်နယ်ထူထောင်ရေးအတွက်အခြေခံဆောက်ကုန်များနဲ့အဝတ်ထည်များကိုလကောက် သောမာကျွေရခဲ့စေရင်လည်းပြည်내ထူထောင်ရေးအတွက်အသင့်စားသုံးကုန်ပစ္စည်းများကို၎င်း၊နှစ်ထောင်ကျော်အတွက်လုပ်ငန်းသုံးဒါများကို၎င်း၊ကလေးတက်ကတူမှဝန်ထမ်းများအတွက်ထောက်ပံ့မှုငွေကျပ်25သိန်းကို၎င်းတာဝန်ရှိသူများထံထောက်ပံ့ပေးရပါတယ်။အဲဒီနောက်အလူငွေများပေးရလူတိုင်းချင်းအစည်းအဝေးကိုဆက်လက်ကျင်းပရာ Alliance Star Group ကုမ္ပဏီမှဥတည်လင်းပြေက JCB ရန်တရားရင်တဆီကို၎င်း MPRL ရန်ကုမ္ပဏီမှ ဦးမိုးမြင့်ကအမှတ်၈ကြိမ်ပညာထက်တန်းကျောင်းအတွက်ကွန်ပျူတာ၃ခွန်း၊ပရင်တာ၂စုံ၊စိတ်ပံကန်းတုံးပစ္စည်းများ၊စာကြည့်တိုက်ပြုပ်ပြင်ဖို့နဲ့စာကြည့်တိုက်တုံးပစ္စည်းများ၊ဘင်ကရာတီဝိုင်းပစ္စည်းများကိုလည်းကောင်းပေးအပ်လှူဒန်းကြရအောင်။တိုင်းနေသာကြီးဝင်းညိုကလက်ခံရယူပြီးကွန်ပျူမတန်းလွှာများကိုပြန်လည်ပေးအပ်ရပါတယ်။အိနောက်ပြာစုဝင်းကြီးဦးမြင့်လိုင်း၊ဦးဖမောင်စိုး၊ဦးဝင်းထုံး၊ဦးဝင်းမြင့်၊ဦးအောင်မြင့်နဲ့အလှရှင်ဦးမိုးမြင့်တို့က ကလေးမျိုးစေယုံဝန်ထမ်းများအတွက်လူတိုင်းနဲ့ငွေကျ28သိန်းတန်ဖိုးရှိတဲ့ဆံအိတ်တရားကိုလူရှင်များကိုစားကိုဇလက်တူကပေးရလူတိုင်းရာစေယုံအုပ်ကြီးကလက်ခံရယူပါရယ်။အိမ်နောက်ရေပိတင်ပြည်သူများကိုစားကြည်ကုန်ကြည်ရော်မရမြတ်ဖတ်တူကတည်ဆုတင်စကားပြန်လည်ပြောကြားပါရယ်။အခန္နာဘီမှာနိုင်ငံတော်သမ္မတဟာတယောက်လာကြသူများအားအေးနိမ့်လိုက်လန့်နှုတ်ဆက်ပါရယ်။ အဲ့ဒီနော်နိုင်ငံတော်သမ္မတရုံးရဲ့အခွေမျိုးမှာဒီလေရင်နဲ့ထွက်ခွာလာရမနှစ်၁၂နိုင်ခွဲအချိန်မှနေပြီးတော့ပြန်လေရောက်ရှိကြပါလိမ့်ရှင်